Yes, certainly. ขันธ์5บาอนิจจะขันธ์5บาทุกข์ขันธ์5บาอนัตตะขันธ์5บานี้อเมยไม่ใช่ขันธ์5บานี้ซินเยขันธ์5บานี้อสูเมยอลูมไลอนิจตาระไม่ใช่ขันธ์5บาโกอนิจจะทุกข์อนัตตะလက္ခဏာ၏၃ပါးတည်ယူသောအပြစ်၃ခုနှင့်ပြဒီအပြစ်၃ခုနှင့်ဝေဖန်ပြီးပြတာကဒါသုတ်တန်ကြီးခေါ်အနိစ္စနဲ့ပြဒုက္ခနဲ့ပြအနတ္တနဲ့ပြသုတ်တန်တရားဖြင့်လက္ခဏာ၏၃ပါးနဲ့သုံးမျိုးသုံးစားခွဲပြီးတော့ပြအပြစ်မှာနီးနေဆိုလို့ရှိရင်အနတ္တတစ်မျိုးတည်းပြခန္ဓာ၅ပါးသည်အနတ္တတရားအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာ၃မျိုး၃စားခွဲပြီးတော့ပြတာလေအနိစ္စနဲ့ဒုက္ခတရားကပါရတ္တလက္ခဏာခေါ်ကြီးဓမ္မလူကတော့သိလွယ်မြင်လွယ်သင်ရှားသောလက္ခဏာခေါ်ကြီးအနိစ္စဒုက္ခအနတ္တကြတော့အပါရတ္တလက္ခဏာသိနိုင်ခဲ့မြင်နိုင်ခဲ့တဲ့လက္ခဏာเนาะမှန်ပါတယ်ဆရာအနိစ္စနဲ့ဒုက္ခကြီးခေရှားသောလက္ခဏာဖြစ်သိလွယ်မြင်လွယ်သောလက္ခဏာဖြစ်အနတ္တကြီးမြင်နိုင်ခဲ့သောလက္ခဏာဖြစ်ဒါအနိစ္စနဲ့ဒုက္ခကြတော့ပါရတ္တလက္ခဏာအနတ္တကြတော့အပါရတ္တလက္ခဏာဒီတော့အနိစ္စလက္ခဏာလည်းပဲတော်တော်ကြီးခွဲစိတ်ပြလို့ခန္ဓာ၅ပါးပေါ်မှာဝေဖန်နိုင်သွားပြီဆင်ញင်နိုင်သွားပြီဒုက္ခလက္ခဏာနဲ့ခန္ဓာ၅ပါးပေါ်မှာတော်တော်ကြီးဝေဖန်နိုင်ဆင်ញင်နိုင်သွားပြီအခုတခါအနတ္တလက္ခဏာဆိုတော့ဒီအနတ္တလက္ခဏာကအနိစ္စလက္ခဏာဒုက္ခလက္ခဏာနှစ်ပါးတဲ့ပို့ပြီးတော့အသိခက်အမြင်ခက်ရင်နိုင်ဖို့သိနိုင်ဖို့အလွန်ခဲရင်ဒါပေမဲ့လို့အဲ့ဒီအနတ္တလက္ခဏာမြင်ပြန်တော့လေဒါပဲပေါက်ဖူရောက်ပညာဖူညာရတယ်ဆိုတာအနတ္တမြင်လို့ရတာအနတ္တမမြင်ပဲနဲ့အနတ္တမသိပဲနဲ့မပိုင်ပဲနဲ့ပညာဖူညာရတယ်ဆိုတော့တကားမဟုတ်ပါဘူးတဲ့ဘယ်နဲ့ဤမှအနတ္တတလုံးကြော်လွှားပြီးတော့မတရားဖူတရားမရကောင်းပါဘူးတဲ့မမေမမေရယ်အနတ္တရမှာမညာပူညာရမယ်လားမမေရယ်အဲ့ဒါလေးမှတ်တာအနတ္တမသိပဲအနတ္တမမြင်ပဲနဲ့ဘာမေ့ရပြီဘယ်နှမေ့ရပြီဘယ်ရောက်နေပြီသူပြောငါပြောပြောလဲပြောရတရားသဘောကြည့်လို့ရှိရင်ဖြင့်တမေ့ရတယ်ပြောပြောနှမေ့ရတယ်ပြောပြောအနတ္တသဘောမေးစမ်းကြည့်တရားရတယ်ဆိုတာအနတ္တရတာအနတ္တသိတာခေါ်အနတ္တသိသွားပြီအနတ္တမြင်သွားပြီဆိုတာတရားရတယ်ခေါ်အဲ့ဒီအနတ္တတလုံးကြော်သွားပြီးတော့မတရားဖို့တရားဆိုတာမရကောင်းဘူးတဲ့အနတ္တရမှမတရားဖို့တရားရနိုင်တယ်တဲ့နိဗ္ဗာန်ရောက်နိုင်တယ်တဲ့တော့အနတ္တတရားကအပိဓမ္မာတရားဖြစ်ဆိုလို့ရှိရင်ခန္ဓာ၅ပါးအနတ္တတပါးနဲ့ပြတိုက်ရိုက်အနတ္တမြင်ဖို့ထင်ဖို့အလွန်တော်မှအရေးကြီးဘာဖြစ်လို့လဲဆိုတော့ဒီအနတ္တတရားကလည်းပဲမြတ်စွာဘုရားကိုရောမြတ်လောကကြီးဘုရားကိုရောမြတ်ပွင့်တော်မူမှအနတ္တပေါ်တယ်လောကမြတ်စွာဘုရားကိုရောမြတ်မပွင့်ဘူးဆိုလို့ရှိရင်အနတ္တလည်းမပေါ်ဘူးဒါတော့ဘုရားနဲ့တရားနဲ့မကွေမကွာပေါ်လာတဲ့တရားကြီးခေါ်လောကသုံးပါးဘုရားခေရှားဖြစ်မှအနတ္တတရားကြီးပေါ်ထွက်လိုက်လောကသုံးပါးဘုရားစိတ်သွားပြီဆိုအနတ္တလည်းစိတ်သွားပြီဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်အနတ္တလက္ခဏာဝိညာဘုဒ္ဓဘာတော်နှပညာဤ
พุทธปารอยีวะปัญญาดีอนัตตลักษณะอนัตตลักษณะเนี่ยวินัยกินพุทธปารอโลกะ3มาเนี่ยพระผิดดอมูจินดิวาป่นดอมูจินดิณปัญญาดิมะเทนพุทธปารอยีวะโลกะ3มาเนี่ยพระเทศน์ชาป่นดอมูหมาตาแลปัญญาดิอนัตตเตยาดิปอทุ่ยลาบิသင်ရှားဘူးလားသင်ရှားပါရဲ့ဘုရားဘုံမှာအနန္တပွင့်တယ်မဟုတ်လားမှန်ပါရဲ့ဗျာဘုရားနဲ့အနန္တအတူတူပဲအတူတူဖြစ်လာတဲ့တရားခေါ်အနန္တနဲ့ကင်းပြီးတော့လောကသုံးပါးလဲဘုရားပွင့်တယ်လို့ဘယ်တော့မှရှိဘူးတဲ့ဒါကြောင့်လဲအနန္တတရားဘုရားပွင့်တော်မူမှသင်ရှားဖြစ်ပေါ်တဲ့တရားအဲဒီတော့တို့လူစုကြားကြကြီးစဉ်းစားအနတ္တတရားများအချိန်မီ၍နာခြင်းလို့နာကောင်းရဲ့လားနားရရဲ့လားသာသနာတွင်းနာသာသနာတွင်းနဲ့ကြုံမှသာလေအနတ္တတရားထင်ရှားဖြစ်တဲ့သာသနာဘနဲ့ကြုံတဲ့အခါကျအနတ္တတလုံးကိုနာခြင်းနဲ့ဆိုပြီးတဲ့ဘယ်လူနည်းနဲ့မှနားလို့မဖြစ်သာသနာပတ်ရဲ့နားလို့ဖြစ်ပါအောင်လားမဖြစ်နိုင်ပါဘူးကြာအနတ္တရှိသေးရဲ့လားမရှိတော့ပါဘူးကြာအေးဒါကြောင့်သာသနာကွယ်တယ်ဆိုတာအနတ္တကွယ်တာလဲခေါ်သာသနာထင်ရှားရှိတယ်ဆိုတော့လေအနတ္တတရားထင်ရှားရှိတာခေါ်တေဝိချာလည်းမှကိုနာရတဲ့တရားရဲ့တန်ဖိုးလည်းပဲပြန်ပြီးတော့ဂယုလေးချိုးကြည့်ဘယ်လိုတရားတို့နားနေကြသလဲဘယ်လိုတရားမှတ်သားနေကြတော့ပြန်ပြီးသေးကြကြည့်အဲ့ဒါပါဠိတော်တည့်ရဲ့ပြသွားတာအနတ္တလက္ခဏာဝိနာဘုဒ္ဓပါရောနပညာတိဘုဒ္ဓပါရောယဝပညာတိအနတ္တလက္ခဏာနဲ့ကင်းပြီးတော့လောကသုံးပါးဖရဲလို့ဘယ်တော့မပွင့်ဘူးတဲ့ဖရဲပွင့်တော်မူမှသာလဲ၎င်းအနတ္တတရားတွေထင်ရှားပေါ်ထွက်လာတယ်တဲ့ဖရဲပွင့်တယ်ဆိုသာသနာထင်ရှားရှိတုံးပေါ်ပါနော်မှန်ပါရဲ့ဆရာဒါကြောင့်ရသော်ပြကိုရောမြတ်ပွင့်တော်မူတဲ့အခါမှာပေါ်လာတဲ့တရားကြီးဖြစ်လောကသုံးပါးလဲဖရဲစိတ်ပြီးရောအနတ္တလဲပြောက်ရောဒေမနာအာဟောဇာကောင်းတဲ့ဒေသနာခေါ်တယ်။ဘုရားနဲ့တစ်ထပ်သေးဖြစ်။ဒါကြောင့်လည်းပဲဒီတရားကတမနာသိနိုင်ခဲ့မြင်နိုင်ခဲ့တယ်တဲ့။သိနိုင်ခဲ့မြင်နိုင်ခဲ့တဲ့ဒီအနတ္တတရားသိကြမြင်မြန်တော့သိကြမြင်မြန်တော့လည်းမဲ့ပေါက်ဖူရောက်ပေါ်။တန်ဖို့မရှိလား။ရှိပါရဲ့ဗျာ။ဒါကြောင့်ဒုနာနေတဲ့တရားဒီအမတမ်းမှာတန်ဖိုးကြီးတဲ့တရားပဲအမတမ်းမှာမြတ်တဲ့တရားပဲဘာပြုလို့သာသနာ့ဘာပြအနတ္တတရားကြားခြင်းနဲ့နားခြင်းနဲ့ဆိုပြီးတဲ့ဟောသူကြောသူမရှိဘူးတဲ့သာသနာ့ပတဲ့အခါလဲအနတ္တကလုံးဝပွဲပနေတယ်တဲ့မရှိပါဘူးเนาะမှန်ပါရဲ့ဗျာအဲ့ဒါကြောင့်သာသနာအတွင်းမှာလူရဲ့လို့လာဖြစ်ရလို့ဒီလိုသာသနာအတွင်းလာပြီးလူဖြစ်လို့ဒီအနတ္တတရားကြီးနဲ့ကြုံကြကြိုက်ကြရတယ်အကယ်တမ်းဒီသာသနာပနေတဲ့အခါလူရဲလို့သွားဖြစ်ပြီတဲ့ဒီအနတ္တတရားနဲ့မကြုံနိုင်မကြိုက်နိုင်ဘူးတဲ့ဘာဖြစ်လို့သာသနာကွယ်အနတ္တကွယ်တာဒါရမိမိတို့ယခုလက်ရှိရတတ်တဲ့ဘဝကြီးသာသနာအတွင်းမှာလာပြီးတော့လူရဲလို့ဖြစ်ရခြင်းကြောင့်အလော့အလွန်မြတ်တဲ့ဘဝမျိုးပဲဒါကြောင့်ဘုရားပွင့်တော်မူမှသင်္ချာဖြစ်တော်မူတယ်ဆိုတဲ့အနတ္တတရားကြီးငါတို့နားကြပြီတဲ့။နားကြကြကြတော့လည်းပဲသမာဓိကောင်းထားမှတ်မှတ်သားသားနဲ့နား။ယုံကြည်လေးလေးစားစားနဲ့နား။နံပါတ်၁ကယုံကြည်မှုတရားတရားကြီးအဓိက။မြတ်စွာဘုရားကိုရောမြတ်မြတ်စွာဘုရားကိုရောမြတ်ကြီးရဲ့ဂုံတော်ကျေးဇူးတော်တွေကိုယုံကြည်တယ်ဆိုတဲ့တရားတရားကြီးအဓိက။ဒါကြောင့်တဏှာနည်းကတရားအထုတဲ့ပုဂ္ဂိုလ်များရဲ့ပဓာဏိရှင်ကတရား၅ပါးပြောခဲ့အသတ္တောတရားမရနိုင်ဘူးတဲ့အသတ္တောမြတ်စွာဘုရားကိုရောင်းရဲ့ဗောဓိဂုံကိုယုံကြည်မှုတရားတရားမရှိတော့သူဘယ်တော့မှတရားမရနော်မှန်ပါရဲ့ဆရာတရားရရင်အင်္ဂါ၅ချက်တစ်ချက်ချက်ညှိပြီဘယ်တော့မရသင်္ဃာငါးချက်ခွင်းလုံးကျွတ်လွတ်သွားအသတ္တောမြတ်စွာဘုရားကိုရောင်းရဲ့ဗောဓိဂုံ၌ယုံကြည်မှုမရှိခြင်းအတ္တရာတရားကိုတရားတရားမရှိဘူးတဲ့ဒ
ta phaya gung ta khu de adika tha pyo da ta cha mu phaya gung yong ji ma phye yau so pya guro mya ho raw de ta ya le yong ji bi la phye kyo bo wa no ma ma le pya yau so pya guro mya yi yin nai pwa si ta thami phit do mu de tan ga gung le yong ji bi la phye ba u la phye da la yi lo yin lo yin yau so pya guro mya yi gung jesu ro ma yong ji mu mu shi lo shi ye ta ya le yong ma mu tan ga le yong ma mu bu de ta a da ra kho le ta ra ta ya ma shi ba pok gu ဒီပုဂ္ဂိုလ်မျိုးဘယ်တော့မှတရားမရဘူးအသက်ပြောင်းအားထုတ်ဒီလိုသရတရားမရှိတဲ့ပုဂ္ဂိုလ်မှန်ရဘယ်နဲ့အားထုတ်အားထုတ်တရားမရနိုင်ဘူးတဲ့ဘဝဘာတော့အနာယောဂများကြသောပုဂ္ဂိုလ်တဲ့အခုတစ်မျိုးအခုတစ်မျိုး96ပြည့်ယောဂဝရဏကိုမရကြံပြီးတော့အမျိုးမျိုးဖုံဖွားပြီးလွှမ်းမိုးနှိမ့်စေနေတဲ့ပုဂ္ဂိုလ်များတရားမရနိုင်ဘူးတဲ့နော်မှန်ပါရဲ့ဗျာဘဝဘာရောသတ္တမာယာဝီသတ္တကကောက်ကျစ်စင်းလက်တတ်မာယာဝီယပရိယေမာယာများမှုကောက်ကျစ်စင်းလက်ခြင်းပရိယေမာယာများခြင်းဆိုတဲ့ပုဂ္ဂိုလ်များတရားဘယ်တော့မရဟုတ်လားမှန်ပါတယ်ဆရာအဲ့ဒါနဲ့စေတနာမဖြူစင်တာမတန်ရှင်းတာခေါ်တယ်တခြားဟုတ်ပါဘူးတရားနာတော့နာတာပဲလိုက်တော့လိုက်တာပဲကျိုးတော့ကျူးစားတာပဲဒါပြီးတော့စေတနာကမတန်ရှင်းဘူးတဲ့ဘာစေတနာမတန်ရှင်းတော့ပရိယေမာယာလည်းများရတဲ့တဲ့ကောက်ကျစ်စင်းလဲတဲ့သဘောရဲ့ရှိတယ်တဲ့တရားပေါ်ယုံကြည်မှုမရှိတဲ့သဘောအနေအားဖြင့်မိမိတာကျွမ်းနားလည်အောင်လို့အောက်ကြနောက်ကြမရှိကြပြတော့အနေအားဖြင့်လိုက်ဒီတော့သူ့ဘက်နဲ့ပြင်နေတယ်ဆိုတော့သူများမေးလို့ရှိရဲ့မှန်မှန်ကန်ကန်တိတိကျမပြောချင်ပရိယေသုံးညင်တယ်ကိုယ်လည်းကြံပတ်လုပ်ချင်တယ်ဒီလိုပရိယေမာယာများတဲ့ကောက်ကြီးစင်းလက်တတ်တဲ့ပုဂ္ဂိုလ်များတရားပြတော့မရဘူးတဲ့သတ္တမာယာဝီပြီးတော့ကုသီတော်ပြင်းကြီးတဲ့ပုဂ္ဂိုလ်တရားပြတော့မရနော်မှန်ပါတယ်ဗျာကြည့်ရဲ့ပုဂ္ဂိုလ်တရားပြတော်များဒုတ်ပြင်ညောဇာတိပညာမပါလာသောပုဂ္ဂိုလ်တဲ့ဒါတော့တခြားမဟုတ်တွေ့ပရိသေဖြစ်လာတဲ့ပုဂ္ဂိုလ်များတွေ့ပရိသေနေလာမယ်ဆိုရင်ဒီဘဝတရားအထုလို့ရကုန်မရဘူးနော်မှန်ပါရဲ့ဆရာတွေ့ပရိသေနေပါဒီဘဝမှာမညာပူဇာတရားဥပဒေများရနိုင်ဒီတော့ဒီပရိသေအတွက်ကတော့ဖြင့်ဒါညှင်းချက်ထုတ်ပြမလို့ကိုဖြစ်သူလာကြပေါ့ဒါပြီးတော့ကိုတော့အဲ့တော့တင်တာတို့တော့တွေ့ပြိတိမဟုတ်တွေ့ပြိတိပဲဟဲ့။ဒါပြီးလို့တော့အာဒီတရားကိုအမတန်လူချင်းဆန္ဒပြင်းပြနေတယ်ဆိုရဲတာတွေ့မဟုတ်တွေ့ဟုတ်လားမှန်ပါရဲ့ဗျာဒါပြီးရအဲခုနသူရှိနေတဲ့လေးချက်ကတော့အဲ့ဒါကိုအတွက်ကြည့်တယ်လို့အသတ်တော့ဒါတရားမရှိဘူးဆိုရင်တရားမရဘူးတက္ကံမြနားလေကံမြပြောတတ်ဆိုတတ်ခံမြအနေအားဖြင့်ပင်ကြလိလာနေလို့ရှိရင်ဘယ်နဲ့ဒီမှာတရားရမှု။ဒါပြီးလို့ရသော်ပြကိုရမြရဲ့ဂုံကျေးစုကိုထူးမြုံကြည့်ဘူး။ဘုရားကဒီလိုဖြစ်တဲ့ဟေ့ဆိုလို့ရှိရင်ဟာဖြစ်ပြီးတစ်ထစ်ချငါတော့ယုံ။ဒါလို့ဘုရားကိုရမြဂုံကူကငါယုံကြည်ပြီးသားဖြစ်နေပေါ့။နော်။မှန်ပါလေဗျာ။ဘုရားကိုရမြရဲ့ဂုံကျေးစုငါအထူးယုံကြည်ထားတဲ့ပုဂ္ဂိုလ်တယောက်ဘယ်တော့မှတုံ့လုံခြင်းမရှိဘူး။ရည်ရည်ရဲ့မရှိဘူးခိုင်ခိုင်မာမာကြီးတသမာထဲငါယုံကြည်ကြတဲ့သရာတရားဒါမြတ်စွာဘုရားကိုရောမြတ်ဒီထီအောင်ယုံကြည်ထားလို့ရှိရင်မြတ်စွာဘုရားကိုရောမြတ်ကဟောရင်ဒါပဲဟောရင်ငါသဘောတည်းတစ်ချက်တည်းယုံကြည်မှုရှိဖြစ်မယ်ဆိုဖြစ်ရမယ်ရမယ်ဆိုရမယ်ဒီလိုမဟုတ်လားမှန်ပါလေဆရာဒါအဲ့ဒီလေးချက်ကတော့ကိုယ်တွေဒါကိုညာဖြစ်မှုခေါ်တယ်ဒါရတရားတရားနှီးပါလေလို့ရှိရင်လည်းတရားတရားရှင်းတင်ပေးကြဘွာပါတော့တဲ့တရားမရတော့အနာယောဂ96ပြည့်ယောဂဝရဏဖြည်းဖြည်းနှိမ့်ဆက်တဲ့ပုဂ္ဂိုလ်မရှိပါဘူးဒါလည်းလွတ်ပါလေသတ္တမာယာဝီဆိုတဲ့သုံးနံပါတ်အဲ့ဒီစေတနာလေးတွေတော့ဖယ်ထားကြတရုပ်လည်းတချို့လည်းပဲဘယ်နဲ့ပြင်းလဲဟန်ပြတော့ရှိတချို့လည်းကြားကြနာနာသမက်တခုရမှာငါအေးမယ်ဆိုတဲ့အနေအားဖြင့်က
ပြေရနာထက်တဲ့တန်တန်နဲ့မှန်မှန်ကြီးကြိုးစားတာရှိအဲခုနကတော့ဝိကြည်တန်းကြီးဆိုတဲ့အနေအားဖြင့်လူမြင်ကောင်းယုံအောက်ကြနောက်ကြမရှိယုံအင်းသူရပါဘောကိုကကျွမ်းနိုင်ယုံလေးဒီစိတ်ကလေးနဲ့လိုက်တဲ့ပုဂ္ဂိုလ်ကြလို့ရှိရင်ဒါသတ်ထောမာယာဝီရဲ့နေတာသူ့ပါအပြင်ယုတ်ကတော့တေယုတ်ဆောင်တာလည်းအတွင်းကတော့မဟုတ်ပါဘူးတရားမရဘူးတရားမရကျတော့လိုက်လို့ရှိရင်လည်းတရားရပါပဲဆိုတော့စိတ်ထားလေးတွေပြောင်းပြရဒီလိုမှတရားရပါပဲဆိုတော့စိတ်ထားမပါလို့ရှိရင်လည်းလိုက်တယ်ပူပါပဲကျတော့ကိုယ်လိုက်ကျိုးနာစိတ်ထားပြောင်းငါတရားမရရင်မဖြစ်ဘူးငါတော့တရားရမှာတရားမရရင်ငါဘယ်နဲ့ဒီမှာဖြစ်ဘူးဆိုတော့စိတ်တက်ခိတိပြောင်းကုသီတော်ပြင်းရည်တယ်မပြင်းမှလည်းတနေ့မှတနာရီတော့ဘောရနာယူဝဲပြန်တာနာယူဝဲစိန်နဲ့ပြောင်းတော့ကွာမျိုးစုံမျိုးဝဲဆိုနာယူဝဲရှောက်ရဘူးနော်မှန်ပါလေဆရာအတော်နာယူဝဲအပြန်နာယူဝဲတနာရီကုန်ရောဒီကြတော့ထိုင်ဟောတာတနာရီထိုင်နာတာတနာရီနှစ်နာရီထားပါတော့ကွာတနေ့လုံးခုမှနှစ်နာရီလောက်လေးကန္တရာကကြွအောင်လွတ်အောင်ဆိုတဲ့လောကုတ္တရာကဲကိုအာယုန်လေးစိုက်ပြီးတော့ကျူးစားကြရတယ်။တနေ့လုံးအဖို့မှာပြန်တွေ့ကြည့်မနေ့6နာရီကနေဝင်6နာရီဒီ32နာရီရှိအဲ့ဒီ32နာရီထဲမှာအာပြန်တွေ့ကြည့်စားဗာစိတ်ဒီနဲ့တို့အချိန်ကုန်ကြလေတို့လောဘဒေါသမောဟဆိုတဲ့စိတ်ဒီနဲ့အချိန်ကုန်ကြဟုတ်ကလားမှန်ပါရဲ့ဗျာပရိယေသနာဒုက္ခလို့ရှားရဖူရလောက်ရကိုင်းရကျောင်းရဝဲရသွားရလားရပြောရဆူရလောက်ရကိုင်းရဆိုတဲ့အလုပ်တွေနဲ့ဒါပရိယေသနမူလကဒုက္ခအမနာတာဝန်ကြီးလွန်တော့ဒီလိုရှားတဲ့ဖူတဲ့ရောင်းတဲ့ဝဲတဲ့လောက်တဲ့ကိုင်းတဲ့နေရာလဲစိတ်ပြပဲတဲ့ဖြစ်အကျုံမှန်တဲ့နဲ့လောဘစောတိုက်တွန်းပြီးတော့တချို့တော့လဲတရားရည်လေးဝါလို့ရှောင်းတဲ့တင်းတဲ့ရှိသွားပြီဒုရဇီဝဆိုတဲ့အလုပ်တော့ငါမလုပ်ဘူးခဲ့သမားအာဇီဝနဲ့ပဲငါဖြစ်သူအသင်မွေးပဲဒါရည်ဒီထဲလူချင်းနဲ့လောဘရမက်ကတော့ငန်းငန်းပြည်သေးတာတချို့လည်းပဲဒီတရားမပြီးသေးတဲ့ပုံကူများအဖို့ဆိုလို့ရှိရင်မျက်ကန်းလန်းသွားတယ်လို့ပဲသမားလောဘနဲ့တွေ့လေယူလိုက်တာဝိသမလောဘနဲ့တွေ့လေယူလိုက်တာအတိဋ္ဌာတလောဘမျိုးနဲ့တွေ့လေယူလိုက်တာဘယ်တင်းမှမရှောင်ကိုယ်သာချမ်းသာပဲကိုယ်သာမြတ်ပဲကိုယ်သာရမယ်ဆိုအကုန်သိမ့်ကြုံနော်မှန်ပါရဲ့ဆရာခိုးယူတိုက်ယူလူယူလိမ့်ယူနှာယူဖြိုက်အမျိုးမျိုးပဲလုပ်ကြတာပဲအဲ့ဒါဒီတနေုံတနေခန်းနဲ့လာလိုက်တာနိုင်ပေါင်းဒီဘရောက်ကုန်ကနေရ17နိုင်ရှိတဲ့နဲ့ကဒီဘက်က3နိုင်နှုတ်ဆိုတော့အသွာအပြန်းနာရာနဲ့နှစ်နာရီဒီကြဒီကြစောင့်လာလိုက်ပါတယ်3နိုင်အကုန်ထားပါတော့ကိုယ်နိုင်လုံးလုံးကတော့တို့မကောင်းတဲ့အဟုတို့စိတ်တင်နဲ့နေကြရတယ်အမင်္ဂ7နာရီရှိတဲ့နဲ့က3နာရီအတွက်ကလေးပဲကုသိုလ်ဘက်ကငါတို့မျက်နှာလှဲ့တန်ត្រာကကြွအကြွကြောင်းတမက်တခုရရာကြောင်းအပေရကပိယပိကြောင်းဆိုတဲ့အနေအချင်းစီဘူးကြိုးစားပွားများအားထုတ်အလုပ်လုပ်ရပြီလေဒါတောင်တရားတောင်ကန်နဲ့ပြနေတဲ့သင်္ဍန်းရှိပြီလို့ဒီလိုသာတောင်းကန်နဲ့ပြတဲ့ဌာနတခုမရှိရင်အဲ့ဒီ3နာရီတွေ့ကြည့်လည်းပဲလောဘဒေါသမောဟနဲ့အချိန်ကုန်ပါနော်မှန်ပါလေလောဘဒေါသမောဟထွက်เสียရောင်းကန်းဝယ်ကအချိန်မဟုတ်ပြီတဲ့စားပြီးတောက်ပြီးတဲ့အချိန်ကစတနေ့လုံးပြန်မလာတာအနာယူတဲ့အနေအချင်းအုံနောက်ဆွေးတဲ့အနေအချင်းသေးလေးလေးလက်ကြညပြီးတော့ဟိုရင်းလျှောက်ပြေးလျှောက်ပောက်ပြရ40အတင်းမျိုးစုံအောင်ပြောဒီချိန်လေးနော်မှန်ပါလားဆရာအလကားပြုတ်ပြတဲ့ချိန်လေးညနေဓမင်းစာပြီးဘိတ်ခင်စကြ2နာရီ3နာရီကဆိုတဲ့အချိန်ပြီးအလကားအချိန်အရာထက်မှတက်တဲ့အချိန်ဖြုံးပြတဲ့အချိန်ရောင်းမှုဝယ်မှုလည်းမလုံတိုင်းအိမ်ရေးအိမ်သားလည်းမလုံတိုင်းကိစ္စဝိစ္စရှိသည်များလည်းမလုံတိုင်းဒီချိန်လေးကစည်းစာအချိန်ဆိုတော့စကုမကုပါနော်မှန်ပါတယ်အဲ့ဒီအချိန်လေးဟာအကယ်တမ်းဒီသင်္ဍန်းသာမရှိလို့ရှိရင်ဒီလိုပဲကြီးကြီးရောင်ရောင်နဲ့လောဘဒေါသမောဟဆိုတဲ့တရားတွေနဲ့ကုန်မှာပဲလို့ဒါတော့တွေ့ကြည့်မိမိတို့ဆရာမိမိတို့တွေ့
ตณีบีตณีตณีบีตณีเตยบีเตยเตยบีเตยเยศีติเมียนายีศีติเมียบาสิทธิ์ดิเนอฉิงกงตรุงอกุตุสิทธิ์ดิเนฉิงกงยะเนาะมามาเลยจ้ะเอราเรียนตณีลงอกุตุสิทธิ์เนอฉิงกงนาอาเมียลุยาไปยาไปจะละอปีลวปยาจะดัชเชปิโอวะชินเวปูลันตะเปปีละจาบีเนาะมามาเลยจ้ะตัวจีซาทีละกุตุเนอกุตุฉิงวินชาถั่วนี่รอเบเบถั่วအကုသိုလ်ပဲဇောက်ထိုးကြီးထွယ်ထွယ်ဘူးလားထွယ်နေပါလားဆရာကုသိုလ်ဘက်ကလှည့်ကြည့်ရင်သင်္နန်းမှာလာတဲ့အချိန်တစ်ခုလောက်ပဲရဆရာနေ့7နာရီရှိတဲ့နေ့က3နာရီတိတိလောက်ပဲကုသိုလ်ပဲမျက်နှာလှည့်ပါတယ်လို့ကျန်တဲ့9နာရီလုံးလုံးကတော့အကုသိုလ်ဘက်ကိုသွားနေတဲ့ချိန်ဝင်ရှာကြည့်ပါလို့တွေ့သားလေးချဒါကြောင့်ဒီလိုအချိုးလေးတွေနဲ့ပြန်ပြီးတော့ဝေဘာစဉ်းစားပြီးတော့တို့နားရတဲ့အခိုက်အတန့်လေးဖြင့်တကယ်ပြတ်ပြတ်သားသားနဲ့နားလေပါလေရှိအောင်ကိုယ်ပဲရအောင်ဆိုတဲ့အတရားဖြင့်သမာဓိကောင်းထားပြီးတော့ကြိုးစားပန်းစားနဲ့နားကြအနတ္တတရားဆိုတာလေအင်မတန်နားရခဲ့ကြားရခဲ့ရှင်းရှင်းကသူပြောငါပြောသူဟောငါဟောဆိုသလိုပေါ့မိမိတို့လည်းနာခဲ့ပေါင်းများရဲ့ဖတ်ခဲ့ကောင်းဖတ်ခဲ့ပေါင်းလည်းများပေါ်အနိစ္စအမြဲမရှိဒုက္ခဆင်းရဲခြင်းအနတ္တငါ့ဤကိုမဟုတ်ဒီလိုနဲ့လာကြနော်မှန်ပါရဲ့ဆရာအနိစ္စအမြဲမရှိဆိုတာလည်းဘာမမြဲမှမသိဒုက္ခဆင်းရဲခြင်းဆိုတာလည်းဘာ၄ဆင်းရဲမှလည်းမသိအနတ္တငါ့ဤကိုမဟုတ်ဆိုတာလည်းပဲဘယ်လိုငါ့ဤကိုမဟုတ်မှလည်းမသိဒါပြီးတဲ့ကိုယ်ကိုပြန်ကြည့်တော့ကိုကြီးကထင်ရှားရှိနေတော့ဟောဒီအနတ္တအတွက်ကတော်တော်ကြီးကိုမျက်စိလဲလိုဖြစ်ဘုရားဟောထားတဲ့တရားမို့လို့တော့ဗဇက်ကဆိုရရတယ်ငါလည်းကိုကြီးနဲ့ပါလားဆိုတော့တန်လျာမပြောက်ခွဲဘူးကနော်မှန်ပါရဲ့ဗျာဒါကြောင့်အနတ္တနဲ့ဗဇက်ကဆိုလို့ညီးပြီးတော့အနတ္တအနတ္တနဲ့ဗဇက်ကသာဆိုငါကိုနဲ့ပါကလားဟုတ်ကလားမှန်ပါရဲ့ဗျာပစ္စကတာဆူလိုက်ရဘုရားဟောတဲ့ဒေသနာမလို့မလွန်ဇံဝင်လို့ဒါပြီးတဲ့ငါကိုကြီးနေပါလားဆိုတာကတန်တရားမကင်းရှာပဲဘူးနော်မှန်ပါရဲ့ဗျာဒီကိုကြီးလည်းမဖြောက်တတ်ဒါသင်နေကြတဲ့ပုဂ္ဂိုလ်များလည်းအနတ္တငါ့ကိုမဟုတ်ခတ်တူတူပဲအတ္တိစာအမြဲမရှိဒုက္ခဆင်းရဲခြင်းအနတ္တငါ့ကိုမဟုတ်ဒါကြောင့်ဘုရားနဲ့တပြိုင်တည်းပေါ်ထွက်လာတဲ့အနတ္တတရားကြီးလောကသုံးပါးဘုရားစိတ်သွားတဲ့အနတ္တလုံးဝစိတ်သွားတဲ့တရားကြီးဒေမနာကြုံခဲကြိုက်ခဲတဲ့တွေ့နိုင်ခဲကြုံနိုင်ခဲနာနိုင်ခဲတဲ့အနတ္တတရားကြီးနာကြီးတော့လည်းပြီးလာလိမ့်မယ်အနတ္တဆိုတာဘာခေါ်တယ်နော်မှန်ပါရဲ့ဗျာတို့နာဘူးကြာဘူးမှတ်ဘူးသားဘူးတယ်ဆိုတဲ့အတန်တွဲနဲ့အခုနိုင်ရကြတဲ့အနတ္တနဲ့နိုင်ရှင်ကြည့်တော့ဘယ်လိုကွာခြားတယ်ဆိုတဲ့သဘောလေးတွေပေါ်လာလိမ့်သမာဓိလည်းကောင်းတာနာအနတ္တတို့အနိစ္စတုံးကတော့သန္တိဖုံးတယ်လားမှန်ပါရဲ့ဗျာဒုက္ခတုံးကရောအရိယပဋ္ဌာန်ဗျာအနတ္တကြတော့ရောကနပါဗျာကနဆိုတာဗမာလိုပြန်တော့ပါခေါ်အတုံးလုံးခဲပါဗျာအေးအတုံးလုံးအခဲအကောင်အဲဝုဒ္ဓပစ္စည်းပေါ့အထီတက်ပန္နမောနော်မှန်ပါရဲ့ဗျာကနတုံးကနခဲအဲဒီကနကြီးဖုံးနေလို့အနတ္တလုံးလုံးမမြင်ကြဘူးတဲ့နော်မှန်ပါရဲ့ဗျာကနကြီးဖုံးနေလို့အနတ္တလုံးလုံးမမြင်ကြဘူးတဲ့အဲဒီဖုံးနေတဲ့ကနတုံးကနခဲကြီးဖယ်ရှားကြည့်လိုက်မယ်ဆိုလို့ရှိရင်အနတ္တလက္ခဏာတဘာဝကြကြနဲ့မြင်ရပါလိမ့်မယ်တဲ့မို့လားမှန်ပါရဲ့ဗျာအမတန်မြင်နိုင်ခဲ့ပြီးနိုင်ခဲ့တဲ့အနတ္တသာသနာ့ဗျာတို့အလောင်းတော်ဗျာတရဗင်္ဂတို့နာယဒတို့ယသိကြီးဒီဘောကနော်မှန်ပါရဲ့ဗျာဒိဗ္ဗစကုအဘိညာဉ်ရလို့ရှိကိုကြိုတင်ပြီးတော့ကဘာပေါင်း40မြင်နိုင်တယ်
နောက်ကြောင်းပြန်ကြည့်လို့ရှိရင်ကဘာပေါင်း40ပြန်ပြီးတော့အတိအကျမြင်နိုင်တယ်ဒိဗ္ဗစကုပညာရမြေရှုမိုးပြန်တဲ့ဇာပညာရတဲ့တရဘေကနာရဒေဝိလအစိုက်တဲ့ရသေကြီးတွေပေါ့ကနော်မှန်ပါရဲ့ဆရာသာသနာပနေတဲ့အခါမြတ်အနတ္တစိတ်ပုံပေးချာကြီးတို့တော့တကူအာလိတင်တဲ့ပြည့်စုံနေတဲ့ကြီးမားတဲ့ဘုံတစ်ပါးရှိကြတဲ့၎င်းနာဒသရပင်ကအစိုက်တော့ရေကြီးတွေတွားလျှောက်အရှင်ဖျားအနိစ္စဆိုတာပါတော့ဖျားအာအနိစ္စဆိုတာမမြဲဘူးပေါ့ကွယ်မမြဲတဲ့တရားပေါ့အရှင်ဖျားဒုက္ခဆိုတာပါတော့ဖျားဒုက္ခဆိုတာဆင်းရဲတဲ့ပင်မတဲ့တရားပေါ့အရှင်ဖျားအနတ္တဆိုတာပါတော့ဖျားအနတ္တတော့ငါမသိဟောနိုင်နော်မှန်ပါရဲ့ဆရာမဟောနိုင်လို့လည်းပဲခင်ဗျားများလည်းနားမလဲတာနားမလဲလို့လည်းပဲအဲ့ဒီဘဝနဲ့ကုံဆုံးပြီးတော့လုံလုံကြီးသေကြတဲ့နောက်ပိုင်းမှာဒါမဲ့ဘာဖို့မှမရဘဲနဲ့တချို့လဲအသင်္ကြန်ဘုံတို့ကြောက်ကြသွားကြနော်မှန်ပါရဲ့ဆရာတန်တော်ဘုကလုံလုံကြီးမကြွကြမလွတ်ကြဘာလို့တမဲ့တဖို့မှမရကြဘူးတဲ့တို့လောက်တောင်ပဲဘုံတစ်ပါးနဲ့ပြည့်စုံနေတဲ့အပင်ရင်ရနေတဲ့ရသေတွေပဲတကယ်အကျော်အမော်ဆိုတဲ့ကဘာကျော်ဆရာကြီးတွေပဲသာသနာပြန်ပသာသနာကုံဆုံးတဲ့နောက်ပိုင်းပေါ်ထွန်းနေလိုက်တာတကူအဋ္ဌိပအရာလည်းပဲရှင်းစရာမရှိဇာဘိညင်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရှေ့ကဘာ40နောက်ကဘာ40ကြည့်ရင်သူကြည့်အတိအကျသိနိုင်တဲ့ဒိဗ္ဗစကုအဘိညာဉ်ရကြတဲ့ပုဂ္ဂိုလ်တွေတို့လို့တောင်းကဘာကျော်ကျန်းနေတဲ့ပုဂ္ဂိုလ်ကြီးများစင်လျက်၎င်းအနတ္တတရားလေးတစ်လုံးကိုမသိရှာကြဘူးတဲ့မသိနိုင်ဘူးတဲ့အခုလားခဲ့လောက်ပါဗျာအေးဒါသာသနာပတဲ့ကနော်မှန်ပါရဲ့ဗျာသာသနာတွင်းကြတော့ဒီလိုကဘာကျော်ဆိုတဲ့ပုဂ္ဂိုလ်ကြီးများမသိပေတဲ့သာသနာတွင်းကြတော့ငယ်ပြီဆိုတဲ့ခုနှစ်အရွယ်လေးတွေသူငယ်မာလေးတွေသူငယ်လေးတွေအစသိနိုင်ကြပါတယ်တဲ့တန်းရမကွာဘူးလားကွာပါရဲ့ဆရာအဲ့ဒါသာသနာတွင်းနဲ့သာသနာပလူဖြစ်ရကျိုးနတ်ပုံနော်မှန်ပါရဲ့ဆရာသာသနာပနေတဲ့အခါယခုနပြောခဲ့တဲ့တရပင်ကနာရအစရှိသောဇံပင်ရင်နဲ့ပြည့်စုံလို့မြေရှုမိုးပြတကူထာနေတဲ့ဇံပြန်ယသိကြီးများစင်လျက်အနတ္တတရားမသိနိုင်ကြသာသနာတွင်းကြတော့ဒါလို့တခုအဋ္ဌိပတ်နဲ့ပြည်စုံလုံလောက်သောပုဂ္ဂိုလ်မဆိုထားနဲ့ခုနှစ်နှစ်အရွယ်ငယ်ပြီဆိုတဲ့သရိုသမီးလေးသရိုသားလေးများရှင်လေအနတ္တကိုပိုင်ပိုင်နိုင်နိုင်ပြီးစွမ်းနိုင်ကြတယ်ဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်ယံဒိဋ္ဌံပူရဏိဒိဋ္ဌိကသရိယေဟိတံဓမ္မံလူကုမာရီပိတတဝတ္တာတိဝိရိတာပူရဏိဒိဋ္ဌိကသရိယေရှေ့၌ထင်ပေါ်ကဘာအကျော်မော်ဖြစ်ကြကုန်သောနာယရသရပင်ကအစရှိကုန်သောဆရာကြီးတို့ဇင်လျက်သည်ယံအကျေအနတ္တတလုံးကိုနဒိဋ္ဌံမမြင်စွာနိုင်ကြပေစွာနိုင်ဘူးတဲ့မြင်နိုင်တခုတော့ကြည့်တယ်မို့လားကြည့်ပါလားဗျာဒါပြင်းနေရတာပဲတခုတော့ကြည့်ပါဒါပြည့်အနတ္တမမြင်နိုင်ဘူးတဲ့နော်မှန်ပါရဲ့ဆရာပဏ္ဏတတ်တာပြီးထိုဆရာကြီးတွေကဘာကျော်ဆရာကြီးတွေဒီကဲ့သို့အနတ္တတလုံးကိုမမြင်နိုင်ပါတော့လဲပဲဣရာဤသာသနာတော်မြတ်အတွင်း၌တတ္တဝိတ္တာတိခုနှစ်နှစ်အရွယ်ငယ်ပြီကုန်သောသူကုမာရီပိမဟာဝိတကသုရဝိတကအစဖြာသောသရိုသမီးကလေးတို့သည်တန်တမန်ထိုအနတ္တဆိုတဲ့တရားရူးတရားညာကြီးကိုဝိရိတံပိုင်ပိုင်နိုင်နိုင်သိစွမ်းနိုင်ကြကုန်၏ဘလို့အဟောရာကောင်းသာသနာတဲ့လူလာဖြစ်တော့ခုနှစ်နှစ်အရွယ်ဆိုအငယ်လေးတွေမို့လားငယ်လေးတွေပါဗျာအဲ့ဒီခုနှစ်နှစ်အရွယ်ဆိုတဲ့သရိုသမီးလေးတွေကစပြီးနိုင်တယ်တဲ့ပိုင်မနေနဲ့ပြီးနိုင်ဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်တို့ကျောင်းမကြီးဝိတ္တခါတို့ဒ
ဒီအနတ္တမြင်လာတာဘယ်ကစခွန်နေပြီအရွယ်ကစရစမြင်ခဲ့နော်မှန်ပါရဲ့ဗျာကုက္ကုဒ္ဒမုတ်ဆိုးကရောသူလဝိတာခါတို့ဒီအနတ္တဘယ်ရွယ်ကမြင်ခွန်နေသမီးအရွယ်ကမြင်ဟုတ်လားမှန်ပါရဲ့ဗျာအများကြီးအများကြီးဖျားလက်ထက်တော့ကခွန်နေအရွယ်လေးကအနတ္တမြင်သွားလို့သောတပတ္တိမညာရလို့ဖျားသမီးတော်အစ်စ်တီဖြစ်ကြဒါမိန်းကလေးဘိုင်းကအမျိုးသမီးဘိုင်းကပြောတာအမျိုးသားဘိုင်းကဆိုလို့အံဩဝယ်ကောင်းလိုက်တာပါဏိတသာမဏေတို့ဒုက္ခသာမဏေတို့និရောဓသာမဏေတို့နော်မှန်ပါရဲ့ဗျာလူမနာသာမဏေတို့အံဩဝယ်ကောင်းလိုက်တာလို့ခွန်နေသားအရွယ်လေးတွေရှိသေးတယ်အနတ္တပေါ့အနတ္တပေါ့လို့လေးမဲ့လေးဖို့ရအာသောတရားကုတ်ကယဟန္တာအစ်စ်တီတောင်ဖြစ်ကြအောင်ကြောင်ကောင်းလားကောင်းပါရဲ့ဗျာခုခေတ်များတော့ခွန်နေသားဆိုလို့စကားပြောတာကိုသာသာတော့ရှိသေးဒီဝေလောက်ကလေးမုတ်ကြအားဖြင့်ဘုရားနဲ့တရားနဲ့ဒီလိုသင်ကြားပေးရင်ပဲနှုတ်ကတော့လိုက်ဆူရမှာဒါဝိရဲ့ဘေးပါဝင်ကြဘက်နဲ့မြင်လဲဆိုတော့ခလေးလေးတွေပဲဖြေအောင်မလို့ငယ်ငယ်လေးတွေရှိသေးတာပဲဒီလိုပဲမြင်တို့ဘုရားလက်ထက်တော့ကျွန်တော်ဟုတ်ပါအောင်ဒီခွန်နေသားအရွယ်လေးတွေခွန်နေသမီးအရွယ်လေးတွေပဲသောတာပန်တဂရဂံဒီတိကျယဟန္တာတွေဖြစ်ကြနော်မှန်ပါရဲ့ဗျာဒါတုခသာမဏေများပန္နိတာသာမဏေများခွန်နေအရွယ်ငယ်ငယ်လေးကကောင်းမော်သင်တုံးနာတင်ကာမြနဲ့လေးမဲ့လေးဖို့ရပြီအာသောတရားကုန်ကန်းလို့ယဟန္တာဖြစ်တာအဲ့မနာအာဟောကြကခွန်နေအရွယ်လေးတွေယူရလေပြီးတော့ဒီတန်နေလေးတွေကခုနှစ်ရွယ်ငယ်ငယ်လေးကအာသောတရားကုန်ခန်းလို့ယဟန္တာဖြစ်ပေတဲ့သူတို့အတွေ့အကြံလည်းမောင်းမိနဲ့သူတို့နောက်ပါကသူတို့တရားနာရလို့ကြွတန်းဝင်ပြီးတော့လေးမဲ့လေးဖို့ရလို့ယဟန္တာတွေကသူတို့နောက်ပါတပည့်တပန်းတွေကတပါးတပန်း900 900ရှိနော်မှန်ပါရဲ့ဗျာတန်နေလေးတပန်းရဲ့နောက်မှာယဟန္တာတန်နေလေးတပန်းရဲ့နောက်မှာယဟန္တာပေါင်း900ရှိများလိုက်တာညာဦးလားညာပါလားအဲ့ဒါဒီတခြားမှနဲ့အဲ့ဒီ900ဒီတရားနာလို့ရသွားတာသာမဏေယဟန္တာသာမဏေလေးရဲ့တရားနာလို့ယဟန္တာဖြစ်သွားတာဒီဒါပြီးရဲ့အဲ့ဒီ900လိုက်900လဲအစုလဲအကျုံလဲရသွားတာတခြားမှအဲ့ဒါဒီကသခိုးကြီးပဲလို့အကုန်လုံးနော်မှန်ပါရဲ့ဗျာရှင်းရတော့သခိုးဆိုတာအသင်းပင်းကြီးနဲ့တည်ကြခူတာ900ခူတာ900ကြားဘူးလားကြားဘူးပါဟေးအဲ့ဒီခူတာ900ပဲတကယ်တရားရကြင်လားဆိုသူတို့သူများနဲ့တွေ့ပြီးခဲ့ပြဖို့အနေအချင်းသူတို့ရှိတာတဲ့ဥပနေတရားနဲ့တိုက်ဆိုင်လို့တရားနာပြီးတဲ့ကြဲနဲ့လေးမဲ့လေးဖို့ရအာသောတရားကုန်ကန်ရဟန္တာဖြစ်ဒါကြောင့်အနတ္တတရားဒီသာသနာပတဲ့အခါမှာရှေ့ကဘာ40နောက်ကဘာ40မြင်းချင်းကစွန့်နိုင်တဲ့အိဗယ်စကုအပညာရကြတဲ့ပုဂ္ဂိုလ်ကြီးများစဉ်လေးမမြင်နိုင်ကြဘူးတဲ့ဒီအနတ္တတစ်လုံးဒါ ਈ မဲလို့သာသနာတွင်အခါမှာတော့ခုနှစ်နှစ်အရွယ်ငယ်ပြီဆိုတဲ့အမျိုးသမီးသရိုးသမီးလေးများစဉ်လေး၎င်းအနတ္တတရားကိုပိုင်နိုင်ပိုင်မနိုင်နဲ့ပြီးစွန့်နိုင်ကြပါပဲတဲ့အားကြီးရမကောင်းလားဟုတ်ပါလားဒါတို့လူတွေအခုသာသနာ့တွင်းမဟုတ်လားကွယ်သာသနာတော့မှာပါသာသနာတွင်းနဲ့ကျုံနေတာခုနှစ်နှစ်ရွယ်ငယ်ပြီးဆိုတဲ့အမျိုးသမီးကလေးများတောင်ပဲခလေးကလေးတွေတောင်ပဲဒီအနတ္တတလုံးပိုင်ပိုင်နေနေသိလို့သောတာပန်တဂရဂံယဟန္တာဖြစ်ကြပါသေး၏အခုတို့သင်နာလိုက်တာခုနှစ်နှစ်ရွယ်ပါလားပါပါဦးဗျာခုနှစ်နှစ်အထက်ကြီးတယ်မဟုတ်လားမှန်ပါရဲ့ဗျာဘယ်တော့ပြေးကြထားကလေးအောက်ကျဆုံးအနေအချင်းခုနှစ်အရွယ်ကစရနိုင်ပါတယ်ဒီတရားမြင်နိုင်ပါတယ်ဆိုတော့တို့သင်္ဏလူသင်္ဏသားတွေအားလုံးပဲတမာတိကောင်းကောင်းထားပြီးတော့ဒီတရားမှတ်သားနိုင်ပဲဆိုလို့ရှိရင်အနတ္တပေါက်ကြမယ်လို့နော်မှန်ပါရဲ့ဗျာအနတ္တမြင်ရခင်ကြဒါကြောင့်အခုအခြေခံအဖြစ်ပြောထားတဲ့သဘောအတိုင်းအနတ္တဒီအမတ္တမြင်နိုင်ခဲ့သိနိုင်ခဲ့တော့တရားသူတရားမြတ်ကြီးအစီကြီးတဲ့ဖြစ်ပေ၏၎င်းအပြင်အခွင့်အခါကြုံမှသာလဲနာရသောဒေသနာအစီလက်ဖြစ်ပါ၏။ဒါကြောင့်သာသနာစိတ်ရဲ့အနတ္တစိတ်သာသနာထုံးမှအနတ္တပေါ်ထွန်းတဲ့တရားကြီးနော်
มามาเลยจ้ะถ้าอยากจูซาပြီးတော့တမာရီကောင်းကောင်းထားမပြတ်သားလို့ရှိရင်ဒီကပြောတဲ့အဓိပ္ပာယ်မပြတ်သားလို့ရှိရင်သင်္နာဟောင်းညာနဲ့ညီတော်ပြီးတိုင်ပင်ပြီးเนาะမာမာလည်းဗျာတိုးတက်မှုရအောင်တရားနဲ့ပတ်သက်လို့ကြွေးမထားပါနဲ့အားလုံးပဲလေးစားကြအမတန်တန်ဖိုးရှိတဲ့အနတ္တဒါကြောင့်အနတ္တတလုံးဆိုလဲဆိုတော့အတ္တိစ္စသဘာဝအတိုင်းပဲအနိစ္စတလုံးဆိုဆိုတော့ဒုက္ခတလုံးဆိုဆိုတော့ခရီးရအောင်ခီးစည်းတွင်းကြနဲ့လူလူစိတ်မရှိအောင်ဆိုပြီးတော့တိတိကျကျပြอยู่ในเนี่ยแหละติๆๆๆอย่างอยู่จ้าฮะล่ะมามาแล้วจ้ะย่ารอบาภิกูเนี่ยเตียยะเลยตูรบ้าก็เมยเลยเว้ยลีๆซ้าๆเนี่ยผีชิ้นနိုင်တယ်ဒီလိုผีชิ้นနိုင်တော့တဖယ်သားကြရတဲ့ပုဂ္ဂိုလ်လဲဝမ္မတတာเนี่ยတမတာမလဲအကျိုးများတခါမှမနာရဘူးမကြရဘူးထူးခြားရဆိုသူလိုပဲဒီတရားနာခြင်းဒီအမတာမကောင်းပါပြီဤကိုယ်နဲ့အချင်းမွန်ခါရသင်ကြလိုက်တဲ့ဆရာနဲ့ဂုံကျက်ပြေတိုးလို့သင်နှင်းကြီးလည်းပဲကျက်ပြေမင်္ဂလာတက်လို့နော်မှန်ပါလားဆရာယူကျက်ပြေရွကျက်ပြေသူတို့ပေါ့အဲလိုလေသဘောထားဒီတော့နာသွားတဲ့အချိန်လေးမှာပြည့်မရရအောင်ကြိုးစားယူတဲ့ပတ်မတတာနာအဲ့ဒါခက်လွန်လွန်လို့ဒီဟာ3ပေးနေဖိတ်တော့မလွယ်တော့ဒါလူတင်များအတွက်လူအောင်များတော့တော်တော်လေးရိပ်စားမိသွားပါပြီအနတ္တအကြောင်းအဲဒါကြောင့်ဒီလိုသင်နဲ့ကြားတဲ့နေရာမှာကြာကြာနာနာပြပြသားသားသင်လို့ကြားလို့တမ်းရောက်လိမ်မာတဲ့ပုဂ္ဂိုလ်ကလည်းကြာကြာနာနာတကြွန်းနားလေလို့ဂုံကျက်ပြီးရှိတယ်ဂုံကျက်ပြီးတိုးတယ်ဆိုတဲ့သဘောလေးဘိုးလွန်ခဲ့တဲ့နေ့နေ့လောက်ကရန်ကုန်စုလီဖရာကြီးပေါ်နာမည်ကြော်ဒီပဲရန်ကုန်မြို့ထိပ်ပြီးတွေဝလုံတော်ရတို့အတွန်းဝန်စီကြီးတို့တကယ်နာမည်ထိပ်ပြီးတွေသထေးတို့လူကုန်တန်းကြီးပဲအာရမဝိပဿနာအသင်းနဲ့တတိယပြည့်အဘိဓမ္မာအသင်းနဲ့နှစ်သင်းလားသုံးသင်းလားရှိစနေတနင်္ဂနွေမှာတက်တက်တက်ပြကြကြားတော့မသေးပါဘူးပြနေတဲ့တန်ကအဘိဓမ္မာအသင်းကတော့ပဋ္ဌာန်းချတော်တော်ဘုန်းကြီးတော်မကနိုင်ဘူးပဋ္ဌာန်းဆိုတာအဲ့ဒါပဋ္ဌာန်းပြနေရဲ့ရေကဝိပဿနာသင်ကလည်းဝိပဿနာသင်မှာဝိပဿနာစာအုပ်ကိုထုတ်ပြီးတော့ဖြန့်ချီနေတယ်ဆိုတော့ကျမ်းပြူဆရာတွေလည်းပါကြအဲ့ဒီသုလီကုံတော်မှာအခုရေနာကြောင့်သင်္นานခွဲအနေနဲ့သင်္นานဖွင့်နေတဲ့ပါရစတုဘာဘူးလေးသူလေဝိပဿနာအသင်ကတရားနာလိုပါတယ်လို့ဖိတ်လို့ထိတ်တည်းကျဲပဲအဲ့ဒီဝိပဿနာအသင်တက်ပြီးတော့တရားဟောလာ။နေရက်တည်းဟောလာပထမတည့်ရက်ပထူကြတလုံးတရားပြတဲ့နေပြီးတိုင်းချပြ။နောက်တည့်ရက်အခုပြမယ်ဆိုတဲ့အနတ္တလက္ခဏာပြ။အနတ္တတရားပြလာအနတ္တဆိုတာဘာခေါ်လဲအနတ္တဆိုတာဒါပဲလို့အတိပ္ပယတန်တရားပြတဲ့သဘာဝတည်းပြအဲဝိပဿနာကြံပြူပြီးတော့ထုတ်ဝင်နေတဲ့ကြံပြူဆရာတွေလည်းပါကြအာလုံးပဲကောင်းကြီးပေးကြတယ်လူကြီးတော့ကလာပြောသွားလိုက်တဲ့တရားဒုညတော့မကြဘူးဒုလည်းတရားဟောဆရာတွေဒုလည်းကြံရည်နေတဲ့ဆရာတွေလည်းသူပြတဲ့အနတ္တမျိုးတို့တခါနာဘူးအချင်းချင်းလည်းပဲလက်တူပြီးပြောရဲ့ဒီကတရားကြတဲ့အချိန်ကြကမှညနေချင်းဆိုင်တော့ပြန်ပြန်ကြီးချင်းမွန်စကားလည်းပြောရဲတော်ပါပြီလေအမနာချင်းမွန်တိုက်ပါပြီလေလူမျိုးကြဖြစ်နေတဲ့အထက်မှာအခုပြသွားတဲ့အနတ္တတရားမျိုးတုတ်တူကိုယ်ရအောင်မနာဘူးဘူးတဲ့ဒီတယောက်ပြပြသားသားနားမလဲခဲ့ဘူးတဲ့သူသည်ငါသည်ဆိုတဲ့အနတ္တလည်းပဲပြီးခဲ့ဘူးတဲ့ဒါကြောင့်လူမျိုးကြတယောက်ကိုဒီအသိဉာဏ်မျိုးပေါအောင်သင်ကြပြတာပေးလိုက်တဲ့ဆရာလုပ်တဲ့ပုဂ္ဂိုလ်ကလည်းသာလုံးရဲ့ချင်းမွန်ပါဤဆရာလည်းဂုံမသိဘူးနော်မှန်ပါရဲ့ဆရာလူလည်းဂုံမသိဘူးပခုတ်ကူသင်္นานစင်းဆိုတဲ့အတွက်ပခုတ်ကူသင်္นานကြီးလည်းကြည့်ပြီးတူအော်ဒီညာမျိုးတွေဒီအသိမျိုးတွေထိအောင်လူဘိန်းတွေမကလူမျိုးကြတောင်းပဲဒီညာမျိုးပေါအောင်သင်ကြပေးနေတဲ့
วิบัติน่ะตีนนั้นยีบาล่ะอัญญายิชิมุนสิกาပြောเลยก้าวญีหนุหมอตาอยู่เล่ขอเลยตรุโมนะอัศังผิดပြီးတော့อัมวะมนะสร้างเจเลยสุดะอณีဖြင့်လူကြီးတော့กะลาฮ้อตัวละก็อนัตตะเตียวเนาะมามาเลยเสียเอราจิดาติยะอยู่บ้าเสียคาเรียเป็ดๆตาๆตะปุยไม่เต็งสุပြီးတော့เสียนี้จะอาภิอะยะอยู่ตัวပြီးတော့ตะเนียจะတော့นาลูบาเรลุจ้องมาเยลุติติจาจาเนี่ยฮ้อปะไล่တဲ့အခါကျတော့မိမိကိုယ်တိုင်ရောမိမိသင်ကြလိုက်တဲ့ဆရာရောတခုတ်ကူမြို့ကြီးရဲ့ကျက်သေးဆောင်ဆိုတဲ့သင်တန်းကြီးရောအဖက်ဖက်ကန်ဒီချင်းမွန်စကားတွေသတင်းစကားကြားဂုံမရှိလားကွယ်ဂုံရှိရလားကျက်သေးမရှိလားရှိရလားကြာအဲ့ဒါလို့များမင်းအောင်ဖြစ်ချင်ဘူးလားဖြစ်ချင်ပါလားကြာသူ့လီသွားပါလားကွာတစ်ခေါက်တော့ကားနဲ့ပြောင်းလေမင်းကတော့ဖြစ်မှာဟုတ်ပါဦးကျိုးစားရဖြစ်တယ်เนาะမှန်ပါတယ်ဗျာဖြစ်တယ်မို့လားဖြစ်ပါပါဗျာဘာဘူးလေးကလားအစ်စ်မို့လားကွယ်ကလားအစ်စ်ပါဗျာကလားအစ်စ်တော့ဖြစ်သေးတာကွာဗမာတွေကဗမာချင်းပြောနေတာဗမာလူပြောနေတဲ့စကားအထိတ်ပဲဘယ်နဲ့ကြောင့်နားလည်ရမှာတော့လို့ဖြစ်ရဒါအနတ္တနဲ့ပတ်သက်လို့ဒီတရားဘယ်လောက်ပြပြသားသားနဲ့ရှိတယ်ဆိုတဲ့အတိတ်တွေရတာသိစီခြင်းလို့ဒါကုန်တဲ့အတရားပြောခြင်းဟုတ်ပါဘူးအဲ့ဒါဒီသင်္ဍအဆင်းသွားတဲ့ကလားတယောက်ကိုဒီလိုဒီလိုပဲဗမာကျမ်းပြူဆရာတွေဝိပဿနာတရားပြဆရာတွေဝိပဿနာကျမ်းပြူဆရာတွေကိုယ်ရင်မျက်မှောက်အားဖြင့်နာလိုပါတယ်လို့တောင်းပန်လို့ကလားကသင်္ဍစဉ်ကလားကဟောလာလို့အချင်းမွခါတဲ့အကြောင်းပေါ့ကွာနော်မှန်ပါတယ်ဆရာတို့များလည်းအများကြီးဆူတောင်းလိုက်တယ်တဲ့ခမည်းကိုဒီညာမျိုးပေါက်အောင်ဒီအသည့်တန်ကြိုးကြအောင်သင်ကြပြီတဲ့ဆရာလည်းအထူးသဖြင့်ကျေးဇူးတင်တဲ့အပြင်တုတ်တူကလည်းပဲဒီကနေကျမ်းမာပါစေချမ်းသာပါစေဒီသာသနာကြီးအငဲတွေစီပြုနေပါစေဆိုတာဆူတောင်းပါတယ်တဲ့အဲ့ဒါထိပ်ပြီးတဲ့နှွဲလာတဲ့ပွဲပေါ့ကွာနော်မှန်ပါတယ်ဆရာဒါကြောင့်အဲ့ဒီလိုအချိုးပြိုးရောက်သွားဒီရပြတော့တဲ့တဘာဝလေးတွေကြာကြာနာနာတမာရီကောင်းထားလေယူရအသိရတော့သိပြီလို့တော်တော်ခက်ဒါပြီးတဲ့ဒီရလည်းပဲကြိုးစားပန်းစားနဲ့မသိပြောင်းဆိုသူတို့ပေါ့ပြလဲပြပါမယ်ဝါမဆိုင်ပြီးတော့နာယူတဲ့ပုံကူများလည်းပဲအာယုံဟိုးရောက်ဒီရောက်နဲ့အာယုံတွေမရောက်အောင်တမာရီလေးထိမ့်သိမ့်တာစဉ်းစားစားစားနာပေါ့ကုသိုလ်လည်းအမှန်များတဲ့ဒီတရားနားနေတဲ့ခဏဒါကြောင့်အနတ္တတို့တမန်ရီကပြောထားတဲ့အတိုင်းအနိစ္စတုံးကတော့ခယထေနဝယထေနအနိစ္စဘယထေနပိရဏထေနဒုက္ခအတာရကထေနအနိဒရထေနအဝတဝုဒ္ဒနထေနအနတ္တအနတ္တကြတော့အကြောင်း၃ချက်ပြအနိစ္စတုံးက၂ချက်ဒုက္ခတုံးက၂ချက်အတိစ္ဆာတို့ကခယထေနဝယထေနခယထေနကုန်ခန့်တတ်သောသဘောဝယထေနချုပ်ပြပြုံတိပြည့်စည်တတ်သောသဘောကြောင့်အနိစ္စအနိစ္စမြည်ဤဟုတ်လားမှန်ပါရဲ့ဆရာဒုက္ခကြတော့ဘယထေနပိရဏထေနဘယထေနကြောက်ွယ်တိတိဘေးတိကြောက်ွယ်လိတိဘေးတိဖြစ်သောကြောင့်၎င်းပိရဏထေနအမြဲပြကဲ့နှိမ့်ဆက်တတ်သောကြောင့်၎င်းဒုက္ခဒုက္ခမြည်ဤအနတ္တာကြတော့အနတ္တာကြတော့အတာရကထေနအနိဒရထေနအဝတဝတ္တနထေနအနတ္တာအတာရကထေနအမဂန်စစ်စစ်ခိုင်မြဲသောအနိတာရမရှိသောသဘောကြောင့်၎င်းအနိဒရထေနအာနာတကုအစိုးမရသောသဘောကြောင့်၎င်းအဝတဝတ္တနထေနမိမိရဲ့လူရလူရတို့မလိုက်တတ်သောသဘောကြောင့်လကားအနတ္တအနတ္တမြည်နော်မှန်ပါရဲ့ဆရာဒါကြောင့်ဣဒံမေရူပံအတိဒါနအတိဒါနာကတပစ္စုပန်နဣဇ္ဇတံဝဘိတံဝခိနံဝပဏိတံဝဩလာတိကံဝသုခုဝသုခုမာဝခိနံဝပဏိတံဝယံဒူရီတန္တိကေဝခယတိနဝယတိနအနိစ္စဘယထေနပိရဏထေနဒုက္ခ
อาตารกะทีนะอานิตระทีนะอาวตะวุฒนะทีนะอนัตตาเนาะมามาเลยเสียอนัตตะจะเป็นเจ็ด3เจ็ดบาเสีย3เจ็ดอนิจจาโร2เจ็ดบาเสียทุกข์2เจ็ดบาเลยเสียอนัตตะ3เจ็ดบาเอ3เจ็ดอาตารกะทีนะอมกะสิสิไข่เมยโตอนิตาระมชีโตตบอจองละกาอานิตระทีนะอาณาตะกุอโซมยาโตตบอจองละกาอวตวุฒนะทีนะมิมิเยลูยาลูยะโตมะไลตะโตตบอจองละกาอนัตตะอนัตตะมิอิเนาะมามาเลยเสีย3เจ็ดมิดิ3เจ็ดบาเสียอืม3เจ็ดไอ้3เจ็ดกะลีมัดไอ้3เจ็ดกะลีมาอาตารกัตถะอเนมไข่เงไข่เงโตอนิตระมะชีโตอเนขออนิตระตะอเนอานาตะกุอโซมยาโตอเนขออวตะวุฒนะตะอเนมิมิลัวลัวมะไลตะโตอเนขอเนาะมามาครับเสี่ยไอ้3เจ็ดจองอนัตตะมีเด้อนัตตะเตียะเดี๋ยวดี3เจ็ดกูอาจารย์3เจ็ดเนี่ยปะไข่3เจ็ดเนี่ยปะตัวတော့ဒီไข่3เจ็ดแท้ရှိတဲ့အ ਨੇ ကအနိဒရထအာနာတကုအစိုးမရသောသဘောအဝတဝုဒနာထမိမိရဲ့လူရလူရမလိုက်တဲ့သောသဘောဆိုတဲ့သဘောနှစ်ပါးကဒါများတော့ပြနားလည်တာများเนาะမှန်ပါတယ်ဆရာဒီရုပ်ဝေဒနာသင်ညာသင်္ခါရဝဉ္ဉေခေါ်ထားသောခန္ဓာ5ပါးဒီငါအာနာတကုအစိုးမရပါလားဟဲ့ဒါတော့ပြီးတယ်မို့လားပြီးပါလားဆရာဒါတော့ရိပ်စားပြီးကြငါလူရလူရတို့ငါအလိုဆန္ဒပြီးအောင်မလိုက်ပါလားဟဲ့ဟုတ်ကဲ့မှန်ပါတယ်ဆရာလက်ကဲ့လားမလိုက်ပါဘူးဆရာဒါလေးတော့ပြီးညာပါအနိဒရတအနဲ့နဲ့အဝတဝုဒနာတအနဲ့အနိဒရတအနဲ့ကကိုကအနာတကုအစိုးမရကိုထားသလိုမနေတဲ့နေရလားမနေပါဘူးဆရာအနာတကုအစိုးမရကြောက်ကိုကမနာနဲ့ဆိုမနေဘူးနာတာကိုကမဖျားနဲ့ဆိုမနေဘူးဖျားတာဟုတ်လားမှန်ပါတယ်ဆရာကိုကမသေးနဲ့ဆိုမနေဘူးသေးတာနော်မှန်ပါတယ်ဆရာဘယ်နဲ့ဒီမှာကိုလိုမလိုက်ဘူးကိုရဲ့အာနာတကုအစိုးမရကိုခိုင်းလို့ဘယ်တော့မရရရလားမရပါဘူးဆရာသူဖြစ်စီလို့ဖြစ်နေတာပဲတဲ့ဒါအနိဒရတအ ਨੇ ခေါ်အာနာတကုအစိုးမရဘူးတဲ့အာနာတကုအစိုးရတဲ့ဒီမြင့်တဲ့ပြည့်ရှင်မင်းများကြတော့ငါတိုင်းပြည်တွေကထွက်ဆိုထွက်ရတယ်မဟုတ်လားထွက်ရပါလားဆရာဝင်ဆိုဝင်ရတယ်မဟုတ်လားဝင်ရပါလားဆရာထိုင်ဆိုထိုင်တယ်ထဆိုထတယ်မဟုတ်လားမှန်ပါတယ်ဆရာအဲ့ဒီလိုအာနာတကုအစိုးရဒါအာနာတကုအစိုးရလည်းခေါ်တယ်အခုတော့မိမိရုပ်ဝေဒနာသင်ညာသင်္ခါရဝဉ္ဉေဆိုတဲ့ခန္ဓာ၅ပါးစုပေါင်းပြီးဖြစ်ပေါ်နေတဲ့ခန္ဓာကောင်းကြီးကြည်စားမဖျားနဲ့ဆိုလို့နေရလားမနေပါဘူးဆရာမင်းအာနာတီးရလားမတီးပါဘူးဆရာမနာနဲ့ဆိုလို့နားထောင်ရလားမထောင်ပါဘူးဆရာမင်းဥစ္စာပြလို့မရဘူးပေါ့မရပါဘူးဆရာအေးမဖျားနဲ့ဆိုမရမနာနဲ့ဆိုမရမကိုက်နဲ့မခဲနဲ့ဆိုလည်းမရသူဖြစ်ချင်လို့ဖြစ်နေတာတဲ့မင်းတို့ကတို့ရဲ့အာနာတကူအစိုးရတဲ့အနေအချင်းမင်းတို့ရဲ့ဥစ္စာညောင်းတာမဟုတ်ဘူးတဲ့ဟုတ်ကဲ့လားမှန်ပါတယ်ဆရာအနိဒရတအနေကောအဝတ္တဝုဒ္ဓနာတအနဲ့ဆိုတာမိမိလူရလူရမလိုက်တတ်သောသဘောတဲ့အဲ့ဒါတော့အလွယ်လေးပါကွာမိကုမင်းမှန်တဲ့ပြန်ကြည့်မိကုမင်းမှန်တဲ့ပြန်ကြည့်တော့ငါယုတ်ကကွာသိတ်လည်းမလှောက်ခန္ဓာလည်းသိရင်ညူညူမဲမဲလူကလည်းခွေးပြတဲ့တုပ်လောက်ရှိထွားတော့ကြံကြံလေးဖြူဖိုးလေးဖြစ်ချင်တယ်မို့လားဖြစ်ချင်ပါလားဗျာလှလာပါပါပေါ့နော်မှန်ပါတယ်ဆရာရှင်မတင်မောင်းလို့လို့ပေါ့ကွာနော်မှန်ပါတယ်ဆရာဖြစ်ကျင်သလားဖြစ်ဖြစ်ပါတယ်အသာကြီးအသာအတွေးလေးကကောင်းကောင်းမျက်ခုံးမျက်လုံးလေးကလည်းကောင်းကောင်းနှာခေါင်းလေးကပေါ်ဖြစ်ကျင်ဘူးလားဖြစ်ဖြစ်ပါတယ်ဆရာအဲမင်းဖြစ်ကျင်တယ်ဆိုတဲ့အလိုများမင်းခန္ဓာကိုယ်ကလိုက်ခဲ့လားမလိုက်ပါဘူးဆရာမျက်လုံးလေးကပလဲတလုံးရွယ်တလုံးဖြစ်ကျင်ဘူးလားဖြစ်ဖြစ်ပါတယ်ဆရာမင်းဖြစ်ကျင်တယ်လိုက်ခဲ့လားမလိုက်ပါဘူးဆရာမင်းအသာကြီးလေးကဖူးဝင်းနုနုဖြူလေးဖြစ်ကျင်ဘူးလားဖြစ်ဖြစ်ပါတယ်မင်းဖြစ်ကျင်တယ်ဖြစ်ကျင်တဲ့အတိုင်းလိုက်ခဲ့လားမလိုက်ပါဘူးဆရာမင်းရကထောင်ထောင်မောင်းမောင်းကြောပြောင်ပြောင်ဖြစ်ကျင်လားဖြစ်ကျင်ပါလေမင်းဖြစ်ကျင်တဲ့အတိုင်းလိုက်ခဲ့လားမလိုက်ပါဘူးဆရာဘယ်တင်းလိုက်နော်မှန်ပါတယ်ဆရာမုံနဲ့ဆိုလို့လည်းမနေဘူးဟုတ်လားမှန်ပါတယ်ဆရာမျက်စိမုံနဲ့ဆိုလည်းမနေဘူးနားမထိုင်နဲ့ဆိုလည်းမနေဘူးခါးကိုင်းနဲ့ဆိုလည်းမနေဘူး
ဒါပေမဲ့လိုချင်တဲ့အလိုဆန္ဒပြီးပါအောင်သူလိုက်ခဲ့လားမလိုက်ပါဘူးဆရာအဝတ္တဝတ္တနာတသဘောခေါ်တယ်နော်မှန်ပါတယ်ဆရာမိမိရဲ့အလိုဆန္ဒပြီးပါအောင်မလိုက်တတ်ဘူးတဲ့အနိဒရထငါခိုင်းလို့မရဘူးတဲ့နော်မှန်ပါတယ်ဆရာအာနာတကုအစိုးလည်းမရဘူးတဲ့ငါအလိုဆန္ဒလည်းပြီးပါအောင်မလိုက်ဘူးတဲ့ခန္ဓာငါးပါးလူဖြစ်ခြင်းလို့ဖြစ်ဟုတ်ကဲ့လားမှန်ပါတယ်ဆရာအေးဒါကြောင့်ဒီအနိဒရထအနဲ့အာနာတကုအစိုးရရဲ့အစိုးမရကြောအစိုးမရတဲ့အတိတ်ပဲရဲ့အဝတ္တဝတ္တနာတဆိုတဲ့မိမိရဲ့လူရလူရမလိုက်တတ်တဲ့အတိတ်ပဲဆိုတာတော့ဒီဟိတ်နှစ်ချက်ကတော့နားလေတယ်တဲ့အပြောကလွယ်နော်မှန်ပါတယ်ဆရာအသာရကတ္တဆိုတာအမကန်စစ်စစ်ခိုင်မြဲသောအနှစ်သာရမရှိသောဆိုတဲ့လက္ခဏာကြတော့အပြောအဟောလည်းနေတယ်အပြအသာလည်းနေပါတယ်အနိဒရထနဲ့အဝတ္တဝတ္တနာတာဆိုတဲ့အနဲ့နဲ့နဲ့သားလည်းဒီနှမျိုးနှစ်စားသားလည်းများသောအားဖြင့်ပြတဲ့အလေးထားလည်းရှိကြပါလေ။ဒါတော့များသောအားဖြင့်ပြမှာပေါ့။ဒါနားလည်းလွယ်တကူပါနော်။မှန်ပါလားဆရာ။ပြတဲ့ပုဂ္ဂိုလ်များလည်းအခွင့်အကာကြည့်ပြကြတာအနတ္တတလုံးကိုအစအဆုံးတိုင်အောင်သေးသေးချာချာတစ်ဖက်သားသဘောရှိအောင်ဟောပါဆိုတော့လွယ်တဲ့တရားဟုတ်ပါဘူး။ဟောနေတဲ့ပုဂ္ဂိုလ်တွေတော့အမှန်များတာပေါ့။ဒါပေမဲ့ဟောစမ်းမှာဆိုတော့အခွင့်အကားတွေဆိုတော့ဟောဘူးအတော်ခဲနေတရားခဲဘူးလားခဲပါတယ်ဒါကြောင့်လည်းအဟောပြောနေကြတယ်အဟောပြောနေတော့အပေါရောပဲနေတာပေါ့ကွာနော်မှန်ပါပဲဆရာအပေါရောနေတော့လည်းမိရဖူအောင်နေလွယ်ကွာနေပါပါဆရာအေးဒါကြောင့်ဒီအနတ္တတရားကိုပြက်ပြက်သားသားကြီးအစအဆုံးတည်းအောင်မိမိညာထဲမှာရှင်းလင်းသွားအောင်ဒီကလည်းပဲတညာပြီးတညာဆက်ကဆက်ကလူပိညာနားလည်လောက်ဟောပြောပြပါမယ်။အလုံးကလည်းတမာတိကောင်းအောင်ထားပြီးတော့တွေ့တဲ့သဘောလေးတွေစိတ်ကလေးတွေဖယ်ထား။ဌိနာမိတ်တာအိတ်ရှင်တဲ့ငိုက်ရှင်တဲ့ဆိုတဲ့စိတ်တကလေးတွေဖယ်ထား။ကြည်လင်နဲ့သန့်သန့်ရှင်းရှင်းနဲ့ဒီအနတ္တတလုံးတော်ပြန်တို့လမ်းဆုံးအောင်ယူမဲ့ပြတ်သားအောင်ယူမဲ့မှတ်လိုက်မဲ့သားလိုက်မဲ့ဆိုတဲ့ဇွဲလေးတွေကောင်းအောင်ထားဖို့ပါနော်။မှန်ပါရဲ့ဆရာ။ဒါကြောင့်အဲဒီအနတ္တဆိုတဲ့သဘာဝအခုနအကြောင်းသုံးချက်ပြထားတဲ့အ ਨੇ ကအတာရကထေနအမကစစ်စစ်ခိုင်မြဲသောအနှစ်သာရမရှိသောကြောင့်မရှိသောအ ਨੇ ကြောင့်၎င်းအနိဒရထေနအာနာတကုအစိုးမရသောအ ਨੇ ကြောင့်၎င်းအဝတ္တဝတ္တနာထေနမိမိလူရလူရသို့မလိုက်တတ်သောအ ਨੇ သဘောကြောင့်၎င်းဆိုတဲ့အဲဒီကြောင့်၃ကြောင့်နဲ့မှာအတာရကတ္ထကိုဘောပြောအပြတာလည်းနဲပါသဖြင့်၎င်းအတာရကတ္ထအနေတိကေရှင်းမစွာပြရုံနော်မှန်ပါတယ်အဲဒါကြကြနနာရှင်းသွားလို့ရှင်းစိုးစိုးကလန်းခင့်ထားတဲ့အနိဒရတ္ထအနေနဲ့အဝတ္တဝတ္တနာတ္ထအနေနှစ်ပါးတော့ထင်ရှားပြီးသားဖြစ်ပါတယ်ဒါကြောင့်အနတ္တတရားဒီအမနာအတိခဲလုံးလုံးမြတ်စွာဘုရားကိုရောမြတ်ကသူအနတ္တတရားကြီးမြင်လွယ်ထင်လွယ်ရှိပါစေတော့ဆိုပြီးတော့ရှင်းဆုံးကကြိုတင်ပြီးတော့အနိစ္စနဲ့ဒုက္ခလက္ခဏာနှစ်ပါးကိုဟောကြားထားခြင်းဖြစ်ပါတယ်နော်မှန်ပါတယ်ဗျာဒါကြောင့်အနိစ္စနဲ့ဒုက္ခတည်းဟူသောလက္ခဏာတရားနှစ်ပါးဒီအနတ္တထင်လွယ်မြင်လွယ်စေခြင်းကမြတ်စွာဘုရားကိုရောမြတ်ဟောရာဒေသနာသုတ်တံတရားဖြင့်ရှင်းနာကထီသွင်းပြီးဟောကြားခြင်းဖြစ်ပါတယ်အဘိဓမ္မာဒေသနာနိယဖြင့်ဆိုလို့ရှိရင်အနိစ္စဒုက္ခအနတ္တလို့သုံးလို့သုံးပါပြားကြမရှိအနတ္တတလုံးဤတာတွင်ဟောဤနော်မှန်ပါတယ်ဗျာဒါကြောင့်အဲ့ဒီအနတ္တတလုံးတည်းမလဲပဲလုံးမျိုးသုံးစားအဖြစ်အကြောင်းခံထားလို့အတာရကတ္တအနေအနိဒရတ္တအနေအဝတ္တဝတ္တနာတ္တအနေလုံးနဲ့အတာရကတ္တအမကစစ်စစ်ခိုင်နေသောအနိဒရမရှိသောအ ਨੇ အနိဒရတ္ထအာနာတကုအစိုးမရသောအ ਨੇ အဝတ္တဝတ္တနာတ္ထမိမိလူရလူရသို့မလိုက်တတ်သောအ ਨੇ သုံးနေမလို့လားသုံးပါဗျာအနိဒရတ္ထနဲ့အဝတ္တဝတ္တနာတ္ထငါကုနာရှင်းသလိုဒါလေးကတော့ရှင်းရှင်းလေးပေါ့ကွာနော်မှန်ပါတယ်ဗျာဒါသိမခင်းလားအတာရကတ္ထအ ਨੇ ကိုရှင်းဝင်စွာပြအမကံစစ်စစ်ခိုင်မြဲသောအနှစ်သာရမရှိသောကြောင့်အနတ္တဆိုတဲ့အဓိပ္ပာယ်လေးအဲ့ဒါနားလည်အောင်ကြိုးစားဒီတော့နားလည်အောင်ကြိုးစားဖို့ကအရေးကြီးတာဘာတော့နဲ့
အခုသူများပြနေတာကမြတ်စွာဘုရားကိုရမခေါ်တော်မူတဲ့အနတ္တကိုနော်မှန်ပါတယ်ဆရာအဲ့ဒီအနတ္တဆိုတဲ့ပုဂ္ဂိုလ်ကအရင်မှတ်ပါဦးအနတ္တနားလည်လားနားလည်ပါလားခြေဆုံးအောင်လူလို့အားပါဗျာအလေးရလူလို့နားပါဗျာနောက်ဆုံးအောင်လူလို့တားပါဗျာအနတ္တမျက်စိတဲ့ပေးရကြည့်တာနော်အနတ္တဟုတ်လားမှန်ပါတယ်ဆရာအခြေခံလေးရဲ့သာနာလေးရအနတ္တအဲ့ဒါပုတ်ပြန်နေတဲ့ခေါ်အမှန်ကမူမပဲနဲ့တရားမလဲဆိုလို့ရှိရင်နာအတ္တနားတယ်နားလဲပါဘူးအခုငိုရှင်းစရာပဲနဲ့နေတယ်အနတ္တပါဆရာဟေးအနတ္တဒီဘောကပြန်နေသေးလားမှန်ပါတယ်ဆရာဒါမှပြန်နေနော်မှန်ပါတယ်ဆရာဒါမှပြန်နေတော့အတက်နေလိုက်ရှိပဲနဲ့နေနာတာအားပါဘောဗျာမှတ်တာထားရဟိလို့ဆိုနာတာအားဖြင့်နာတာတာအားတာဖြင့်တာဘောဟာနားရဲအားကြီးပြန်ရမယ်ကွာတော့ကတာတာတိုင်းထားဘာလို့ကကုစားရရှိတဲ့တိုင်းကဘယ်နဲ့နေလဲအာနာတာပါဟုတ်ပြီအနာတ္တနော်မှန်ပါလားဆရာအဲ့ဒါပုံပြန်ဒီလေတဲ့ဒါပေမဲ့ပုံမှန်တိုင်းကြိုးစားမှာဆိုတော့ဘယ်နဲ့နာအတ္တပါဆရာအေးနာအတ္တနော်မှန်ပါလားဆရာဒါပေမဲ့တောင်းမှုနှလုံးစင်မို့လားနှလုံးစင်ပါဆရာဒါပေမဲ့အတ္တပေါ့ကွာနော်မှန်ပါလားဆရာနာအတ္တနာအတ္တနော်မှန်ပါလားဆရာဒီလိုနေရမယ်တဲ့နာအတ္တမှတ်ပြီလားမမရကြီးကာလအမှန်နော်မမရကြီးခုတော့ဘယ်နဲ့ပြည့်နေတော့အနာတ္တပါဗျာဒီအနာတ္တအရှိရောက်နေလားရှိရပါဗျာဒီအမှန်ကအဲ့ဒီအရိယနောက်တော့နာအတ္တနာကပဋိသေရမြစ်တာလေခေါ်နော်မမရကြီးကမြစ်တာလေတဲ့ပါဠိတရာမှာတားမြစ်တဲ့ပုတ်ဆိုလို့ရှိရင်ပฏิပေရာပုတ်ဆိုလို့ရှိရင်နာမအနော်မှန်ပါရဲ့ဆရာဒီလိုရှိတဲ့ဒီပြတော့ဒီနာလေးကနာအတ္တဆိုတော့နာလေးကမြစ်ထားတယ်တို့အလေးပဲအပြည့်မရှိဘူးနတ်တိအတ္တိဆိုရင်ရှိတယ်မဟုတ်လားမှန်ပါရဲ့ဆရာအတ္တိရှိတယ်ဆိုတဲ့ပုတ်ကိုမရှိဘူးဆိုတော့နာလေးနဲ့မြစ်လိုက်တယ်နာအတိနတိနော်မှန်ပါတယ်ဆရာဒီနာလေးကပฏิပိရာပုတ်ဒါဘာသာရေးရှိပါတယ်ဒီမရှိဘူးမဟုတ်ဘူးမမှန်ဘူးမဖြစ်ဘူးမကောင်းဘူးဒီလိုမှဆိုတဲ့မှဆိုတဲ့ပฏิပိရာမြင်းနီးလေးကြတော့အင်းလေးလိုမဟုတ်ဘူးဆိုလို့ရှိရင် no ကြောက်မလားမှန်ပါတယ်ဆရာဒါမဟုတ်ဘူးဒါဒီဒီမဖြစ်ဘူးမဟုတ်ဘူးမမှန်ဘူးဆိုတော့ပฏิပိရနာစားဖို့နော်မှန်ပါလားဆရာ no ရဲ့ကလားလို့ကြတော့မဟုတ်ဘူးဆိုရင်ဘယ်နဲ့လဲမဟုတ်ဘူးဆရာဘယ်တော့ပင်တာဒင်္ဂလာဇာတိရနေနော်မှန်ပါလားဆရာဟုတ်ကလားမှန်ပါလားဆရာအင်္ဂလိပ်လို no ကလားလို့ nei ဗမာလိုကမဟုတ်ဘူးဗမာမှနော်မှန်ပါလေဆရာပါဠိလိုကနာနားလဲလားနားလဲပါလေနာအာတိမရှိအာတိရှိတယ်နာအာတိမရှိနော်မှန်ပါလေဆရာဒါဘယ်ဘာသာဖြစ်ဒီလိုပဲရှိတာဒါပฏิပိရာခေါ်ပฏิပိရာမြစ်ထားတယ်တဲ့ဘာမြစ်ထားလို့ငကူရှိဆိုပုတ်ရဲ့အ내ဒိဋ္ဌိကိုဖြစ်ထားတယ်မြစ်ထားတယ်ခေါ်ရှိခြင်းအ내ကိုမရှိဘူးလို့ဘာသာပြန်တာမရှိဘူးအတိပဲပေါ်လွင်အောင်ရှိခြင်းအ내ကိုမြစ်ထားတယ်ခေါ်အာတိရှိဟုတ်လားမှန်ပါလေဆရာနတ်တိဆိုတော့မရှိဘူးဆရာအေးအဲ့ဒီနာလေးကအာတိရဲ့ရှိခြင်းအ내ကိုမြစ်ထားတယ်မဟုတ်လားမှန်ပါလေဆရာဒီကြလဲမှတ်တော့ဒါပေမဲ့ခုအနတ္တစားရဲရှိတာဟုတ်လားမှန်ပါလေဆရာအနတ္တပုံပါလားမမှန်ပါဘူးဆရာဘယ်နဲ့နေတော့ကြောင်းပြန်ပြနေပါလေ။ဟောပြောပြနေ။ဒါပြည့်တယ်ဆရာမ။နာအတ္တပါဆရာ။နာအတ္တ။ဟုတ်ကဲ့လား။မှန်ပါတယ်ဆရာ
อนัตตะณอัตตะเจตสิเลเลบ้างเนาะผีๆๆเนี่ยเนี่ยเตชะตะคูชิงตะคูชิงชิ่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 งไปมาเออตุบုတ်แท้တော့อนัตตะလို့ရှိတာပဲเนาะမှန်ပါတယ်ဆရာอนัตตะอนัตตะအရှိဆုံးကနခလဲကောင်းကတောင်းဘူးကနောက်ဆုံးကအနတ္တဒါပုတ်ပြန်နေတယ်ခေါ်တယ်တဲ့။ဘာဖြစ်လို့ပုတ်ပြန်လာတော့သူ့ပုံရင်းကဘာလို့ဆိုတော့သူ့ပုံရင်းကနအတ္တပါနအတ္တဖြင့်နအတ္တပုံမှန်တိုင်းထားပါလားဆိုပုတ်ဘူးတဲ့။ဒုက္ခသာရဏတ္တအယုတ်အဆူလွယ်ကူစေခြင်းအကျိုးငါလို့ပုတ်ပြန်တာ။အနတ္တနဲ့နအတ္တဆိုအနတ္တကလွယ်ရဘူးကောနော်။မှန်ပါတယ်ဆရာ။ယောအဆူကတို့ဘုရားကိုယ်တော်ကြောင်းဟောထားတဲ့ဒေသနာအရာမှာအပြစ်တင်ပွဲရာဆိုတဲ့တက္ကရာတရာအဖြစ်ပုတ်ကြီးအဖြစ်တလုံးတစ်ပါးကမပါဘူးနော်မှန်ပါတယ်ဆရာသူ့အဓိပ္ပာယ်ရထားတဲ့အပြစ်ဆိုအလုံးလောက်ပဲအကုန်လုံးဘယ်ဝက်ကြမျိုးမဆိုးအကုန်လုံးသူ့အဓိပ္ပာယ်နဲ့သူ့အပြစ်ဆုံးကြီးပဲဆိုတာမှတ်ဒါနဲ့အနတ္တာအနတ္တာအနတ္တဟာပုတ်ပြန်နေတဲ့အမှန်တိုင်းထားစားပါဆိုနအတ္တတို့မဟုတ်လားမှန်ပါတယ်ဆရာနအတ္တမှတ်ပြီလားမှန်ပြီဆရာနအတ္တဆိုတော့ gain နကတခုအတ္တတခုဖြစ်ကြရောနားလဲလားနားလဲပါဆရာအတ္တကဗမာလူပါတဲ့ကိုပါဆရာဟုတ်ကလားမှန်ပါတယ်ဆရာဒါတော့ကြားဘူးလေကြားဘူးပါဆရာအတ္တကိုဆိုတာလေမှန်ပါတယ်ဆရာအတ္တဇွေကြီးဟဲ့ဟုတ်လားမှန်ပါတယ်ဆရာနာကဘာဥဒ္ဓါလဲမရှိတာပါဗျာမရှိတာမဟုတ်တာမပန်းတာပေါ့ဟုတ်ကလားမှန်ပါတယ်ဆရာနာတဲ့အတ္တပေါင်းလိုက်တော့ဘယ်နဲ့ဖြစ်တာမရှိရဲ့ကိုပါဆရာကိုမဟုတ်ဘူးနော်မှန်ပါတယ်ဆရာနားလဲလားနားလဲပါဆရာနာအတ္တအတ္တကကိုနာကမဟုတ်တာမရှိတာမပန်းတာဒါလို့မို့လားမှန်ပါတယ်ဆရာလျော်တာပြီးသွားတယ်ဒါပြန်နာအတ္တဆိုတော့ကိုမဟုတ်ဘူးဒါလို့မို့လားမှန်ပါတယ်ဆရာเออณอัตตะกูมโหณก็มโหฐานอัตตะก็กูป้องไล่တော့ณอัตตะกูมโหจรมล่ะมามาแล้วครับพี่တော့มาดีปุ๊บอายุอสูรลวยกูเสียจิตอจุงอ่ะเปลี่ยนมาเปลี่ยนไล่อนัตตะกูมโหณเลยณเลยไก่ขาเยอะแล้วอนัตตะเปลี่ยนสลายซะเปลี่ยนมาสลายซะณอัตตะล่ะณอัตตะไก่ตะพุสิคุยแล้วมาบรรดาตะพุบรรดาตะพุအနတ္တတပုတ်ပါဟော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 ခွေးမသားနဲ့နာအတ္တနာအတ္တဖြစ်ပါပြီလားမှန်ပါတယ်ဆရာအဲ့ဒီနာအတ္တကိုတပုတ်စီခွေးသားမှာအတ္တကိုပါဆရာဟုတ်ပြီနာမဟုတ်တာပါဒီဟုတ်ပြီဟုတ်ပြီဒါပေမဲ့နာကမဟုတ်တဲ့အနေနဲ့ဟောတာပေါ့နော်မှန်ပါတယ်ဆရာအတ္တပါဟောတယ်ကိုပါဆရာဒီဟုတ်ပြီအဲ့ဒီမဟုတ်တာရဲ့ကိုရဲ့ပေါင်းလိုက်တော့ကွာကိုမဟုတ်ပါဆရာအဲအနတ္တကိုမဟုတ်ဒီလိုမို့လားမှန်ပါတယ်ဆရာနားလေနားလေပါဆရာပြန်ပြောတာအခုတည်းနေတော့ဘာပဲနဲ့နေတယ်အနတ္တပါဆရာအနတ္တပုံမှန်လားမဟုတ်ပါဘူးဆရာပုံပြန်ကြီးပေါ့မှန်ပါတယ်ဆရာဒါရင်အမှန်တိုင်းထားလိုက်သားမနာအတ္တပါဆရာနာအတ္တမှန်ပါတယ်ဆရာအဲ့နာအတ္တပုံခွဲသားမနာတဲ့ပုံနာမဟုတ်တာပါနာတဲ့ပုံနာတဲ့ပုံအတ္တကတဲ့ပုံပါဒီဟုတ်ပြီနာဘာဟောလို့မဟုတ်တာဟောတာပါအတ္တဘာဟောလို့ကိုပါဆရာကိုင်ပေါ့ဆရာငါ့ကိုမဟုတ်ပါဆရာငါ့ဤလေးကဘယ်ဘူးကထဲခင်းအပူရှံလေးပါပါလာပြီလူလာသုံးကြတယ်ကိုမဟုတ်တယ်မလားမှန်ပါတယ်ဆရာရံပြောသူနေဆိုပုတ်ကပနဲ့နေရအနတ္တပါဆရာအနတ္တပုံမှန်လားပုတ်ပြန်လားပုတ်ပြန်ပါဆရာပုတ်ပြန်တယ်ပုံမှန်လည်းချရစားအနတ္တနာအတ္တပါဆရာနာအတ္တဟုတ်ပြီနာအတ္တပုတ်ခွဲလားနာတပုတ်ပါဆရာပြီးတော့အတ္တကတပုတ်ပါဆရာနာကဘာဟောလို့နာမဟုတ်ပါဆရာအတ္တဘာဟောလို့ကိုပါဆရာဟေးဟုတ်နားလေလားနားလေပါဆရာဒါရင်အနတ္တလေးပြန်လိုက်တော့ဘာဖြစ်မသိကိုမဟုတ်ပါဘူးအဲကိုဖို့နားလေလားနားလေပါဘူးအဲဒါကြောင့်အနတ္တဆိုတဲ့ဥစ္စာအယုတ်ဆိုလွယ်ကူစေခြင်းအကျိုးကပုတ်ပြန်တာပုတ်မှအနေဆိုလို့ရှိရင်နာအတ္တနော်မှန်ပါလားဆရာနာကရှိရနေတဲ့အတ္တကနောက်ကနေတယ်နာကမရှိတော့မဟုတ်တော့မမှန်တော့အနေကိုဟောဤအတ္တကိုရောအနေကိုဟောဤဒါကြောင့်နာအတ္တကိုမဟုတ်ဟုတ်လားမှန်ပါရဲ့ဆရာအဲ့ဒီနတ်အတ္တဆိုတဲ့ပုဂ္ဂိုလ်အယုတ်အဆူလွယ်ကူစေခြင်းအကျိုးကအနတ္တလို့ပြန်၍ထား၏